ထိုင်ပြီးတော့အာယုန်တပါးစိတ်မသွားစေဘဲနဲ့တရားတော်ကိုနာယူနိုင်ကြပါပြီယနေ့သာသနာတော်နှစ်2953ရက်နှစ်2006ခုနှစ်ဒေါ်သလင်းလာပြီကျော်7ရက်2008ခုနှစ်ကိုလပိုင်း29ရက်နေ့ကျေးဇူးတော်ရှင်အေကမဟာပန္တိတမောဂုတ်ဆရာတော်ဘုရားကြီးဤတရားဌာန သုံးကွမြို့မောဂဝိပဿနာတရားရှင်နှင့်လုံကန်းစဉ်ပြန်ပွားရေးအဖွဲ့ခွဲအမှတ်84အတွင်ရှိဓမ္မယုံတော်ကြီး၌သုံးကွမြို့နယ်ဂောဇကန်အတွင်သရရင်သုံးနေထိုင်တော်မူကြကုန်သောဘုရားမှုရှိသောသံဃာတော်အရှင်သူမြတ်အပေါင်းတို့အားဦးထိပ်ပန်စင်လျက်မြို့မိမြို့ဖလူကြီးမင်းများအားအမှုထား၍ အဖွဲ့ခွဲမှ84အမှုဆောင်လူကြီးမင်းများနှင့်တကွသုံးကွမြို့နေသူနေသားအပေါင်းမှစုပေါင်းစင်ရင်ကျင်းပပြုလုပ်အပ်သောဘောဂဝိပဿနာ3ရတ္ထာအထူးအလုပ်ပေးတရားပွဲတတရာနေ့ဓမ္မဒါနကုသိုလ်ရှင်များဖြစ်ကြသောဖခင်ကြီးဥပါအာအမှုထား၍နဖက်သောမိဘများအားရည်စူးပြီးဥတင်ဝင်းခေါ်ဥအလုံးကြီးနှင့်ဇနီးတော်နုနုယင် သာသမိများဖြစ်ကြသောကိုခင်ဇော်လတ်မယီယီဝင်းကိုကျော်မိုးဝင်းဒေါက်တာနှွေးထိုင်မော်မိသားစုရန်ကုန်မြို့မှလူတန်းပြုလုပ်အပ်သောဓမ္မဘုဇနိယကာလအခါသမယနိုင်တရားတော်နာကြွယောက်တော်မူလာကြကုန်သောယောဂီသူတော်စင်များအလုံးစိတ်ချမ်းသာခြင်းကိုဤကျမ်းမာခြင်းပြည့်စုံစွာနှင့်ဦးဇင်းတို့ဟောပြောပြသမဲ့သစ္စာတရားများကို နာလေနာနိုင်ကြပါစေနာတဲ့အတိုင်းလဲသိကြပါစေသိတဲ့အတိုင်းလဲဒီဘဝဒီခန္ဓာမစွန့်ကြခင်ကိုယ်ဒုက္ခကိုလက်ဆသိမ့်အောင်ကျင့်ကြံကြိုးကိုပွားများအားထုတ်နိုင်ကြပါစေလို့ရှင်းဥစွာမေတ္တာပို့သပေးလိုက်ပါနော်သစ္စာတရားတော်တို့ကိုဟောကြားရ၌ အနန္တဂုံအင်းကျေးဇူးရှင်များဖြစ်ကြသောဖရာယရဏတရားယရဏသံဃာယရဏယရဏတော်မြတ်သုံးပါးတို့နှင့်တကွအမိအဖဆရာသခင်ကျေးဇူးရှင်အပေါင်းတို့အားပူဇော်ကျေးဇူးဆတ်သောအခြင်း၎င်းဦးဇင်းမျက်မှောက်သို့ယနေ့တရားနာကြွယောက်လာကြသောသန္တရာဤဆွေတော်မျိုးတော်အပေါင်းတို့အား ကျေးဇူးဆတ်တော်အနေနဲ့ဟောကြားသွားမှာဖြစ်ပါတယ်အလုံးသောသူတော်ကောင်းအပေါင်းတို့လည်းမိမိတို့မရစဘူးအရာထူးနေတဲ့ယခုလိုအခွင့်အူးအခါတို့အခါကာလကလေးမှာသာယေသမီးရေးစီးပွားရေးတွေနဲ့မိရော့ပော့ဆမနေကြပဲနဲ့အသိမအူးကြခင်ဉာဏ်အူးအောင်ကြိုးစားကြပါလို့ရှေးဥစွာ လေးစားစွာနဲ့တိုက်တွန်းပါတယ်เนาะအားလုံးအသိမှုခင်ကျေးဇူးပါဘုရားအဲ့ဒါကျေးဇူးရှင်မဟုတ်ဆရာတော်ဘုရားကြီးကိုပူဇော်လိုတဲ့သဘောနဲ့ပြောတဲ့စကားပါเนาะအဲ့တော့ဆရာတော်ဘုရားကြီးရဲ့ဒါအထင်ကရကရုဏာစကားတစ်ခုပဲဖြစ်ပါတယ်အသိမှုခင်ဉာဏ်ဥဘုเนาะသုံးကားမျိုးကတော့ဒါဥစဉ်တာဒုတိယအချိန်လာဟောလာ အလုံးမတက်တက်ကြွကြွနဲ့ဒီနေ့တစ္ဆာတရားကိုပေါ့လေမြန်မြန်နုနုတံမိုးထားပြီးမိုးတွေလေးတွေကြားကနေအခုလို့တိုက်တိုက်ဝုံဝုံတရားလာနာကြတာတွေ့ရတော့အထူးပဲဝမ်းသာပါတယ်ဒါလေးသတိရတယ်တို့မန္တလေးအထက်ဗမာပြည်ကလူတွေဆိုရင်တော့ဒီလိုမိုးသံကြားရင်ကိုအိမ်ထဲမှာကုတ်နေတယ်ဘယ်မှမထွက်တော့ဘူးနော်ခုတော့တို့အားလုံးဒီမှာပြည်ပြည့်ကြက်ကြက်ထဲကနေမိုး
Bori suni deh tega dia na lanai ni suro uzinga wanda bare taru kau bare, no? Hello, dulu mah adi nyang lidi lo si deh sura, mesti jauh lah. Aku adi mau gini bau uang. Bajau nyang ubu biar dale. Mune dorom yam yama uzin baby. Kalau dia gue di leh doro yau nabi surat tirau deh sofiro, udah ni secira, no? Nanti doro mesti dewu bo, no? Tiri lu leh mah piye dewu bo, no? No ye ye ne piye ni ne anita yau, udah lu lecet juang, no? Jadi mah piye sing dekai, piye jadi leh mian leh, no? Alu tu ku alu tu ame suye, ngaruh alu de alu ku. เบเจ้าจองลงมาเลยเตชะติอ่ะเตชะก็ว่าเลยเบเจ้าจองลงมาเลยนี่ก็บ้าอั่วลงมาเลยติกะอาจารย์นี่ก็อั่วอั่วอั่วบ้าอั่วบะดุอั่วเนาะอุปมาทานาอั่วอภิอั่วอมีอั่วงะอั่วตมีอั่วตาอั่วชิวล่ะใช่ได้ก็อั่วนัมเบอร์ 2 เวอโจงาลงมาเลยบาดเลยเวโจงาลงมาอะลุตะคูลงยิงอโจยัลละสู่ดาရှိမရှိရှိပါရဲ့ဟောအလုပ်တစ်ခုလုပ်ရင်အโจยัลละဆိုတာရှိမရှိရှိပါရဲ့ရဇတ်ဆိုတာရှိတယ်အချိန်တိုင်းရင်လာမှာပဲချက်ချက်အโจပေးတာရှိတယ်ဒုတိယဘဝမှာအโจပေးမှာရှိတယ်နိဗ္ဗာန်မရောက်မချင်းအโจပေးမှာ၄လဲရှိတယ်ဒါတော့မရှင်းတော့ဘူးသိများသွားမှာဆိုလို့เนาะအဲ့တော့ ခုလည်းကျေးဇူးရှင်ဘုဂုဆရာတော်ဖျာကြီးကအသေးမဟုတ်ခင်ဆရာတော်ဖျာကြီးကဘယ်အကြောင်းကြောင့်ဒီလိုဒီစကားတွေပြောတာလဲဘာအတွက်ပြောနေတာလဲဘယ်အကျိုးငါပြောတာလဲဘုရားရဲ့စကားတလုံးဘုရားစကားကိုတစ်ဆင့်ပြန်လဲတွန်သင်ညွန်ပြနေတဲ့ဆရာသမားတွေရဲ့စကားတလုံးငါတို့ကြားနာဘူးပြီးသွားရင် တရားနာလို့သိကောင်းတယ်ဆိုတဲ့အတန်လောက်နဲ့မပြီးသေးပါဘူးဟမ်တရားနာလိုက်ရတဲ့အတွက်ငါမှဘယ်လိုအကျိုးကျေးဇူးတွေများလာတယ်ငါစိတ်တွေဘယ်လိုပြောင်းလာတယ်ငါအမှုအကျင့်တွေဘယ်လိုတိုးတက်လာတယ်ဒီလိုဖြစ်ရမှာနော်အဲ့တော့ဒီမှာအကြောင်းအသိမဟုတ်ခင်ညာဟုတ်အကြောင်းဆိုတာတန်တရားတခွင်မှာဦးဇင်းတို့တို့တော်ကောင်းတို့ ဒီနေ့ဒီချိန်ဒီတန်ត្រာဒုက္ခတွေစက္ကမသတ်နိုင်သေးတာဒီတဲ့အမှန်တရားကိုသိလို့လားမသိလို့သိလို့ပါဗျာတရားကိုသိလို့လားမသိလို့လားသိလို့ပါဗျာသိတာညံငိုးဗျာအဲ့တော့အကြောင်းကညံမရှိတော့အကြောင်းကြောင့်အကောင်ဆိုးလည်းမသိအကြောင်းကျိုးလည်းမသိအမှားမှန်လည်းမသိတော့ဘယ်အလုံးမှမှန်မှန်ကန်ကန်မလုံးနိုင် สนิทจ๊ะบ่ลงน่ะวันนี้ก็เปล่าตะโลบ่ตังกาเตยอ่ะงาพั้นโลยะยิทุกตั่วอศีลปี้นี่ล่ะเว้ยงาเมียๆพั้นน่ะยินตูหลู่ซ้างกองตูหลู่ดอตังกาเตยอ้ายไว้มาดอตูอ่ะเทนพอจ่อจ้าตูเว้ยเออตะโกตูกงนี่วินพี่รอกุโตมันแลไม่ติอะมามันแลไม่ติอะจองแลไม่ติสวยเลยครับเชิญล่ะสวยครับตะบอบ่ป่าวดล่ะ เอ้อน่ะไอ้ตัวไม่ตีเกเรอาจารย์นี่จ้องตันตระดุขชีเกเรไอ้อาจารย์จ้องอติมอู้เกญาณอู้อ๋อพบพี่เนาะบ้าอั่วแลลาเมียมีอั่วเอ๊ะบาเลเอ๊ะอั่วสู่ดาก็รออะลุทุกข์ลุบไล่ไปสู่ยคุณน่ะก็ต้มปุป้ายฉาดา จะชั่วซ้นกัดเนี่ยตะกมายีบาอาจารย์ผู่กัดตาแลไม่ไล่หาตะบี้รอมวยนี่พะยาตะบี้รอตาตะมีมวยนี่พะยาอารามุตะกายีเตยเด้นี่พะยาอารามุตะบี้รอบาอไถ่มาพะยาดาอาจารย์หึบาอั่วแลไม่รออั่วสู่รอหาซ้นกัดเด้สู่ยตาธนาอั่วหึทะเม้นจ้วยนี่เด้สู่ยงัดนี่เด้ลูกฤดด้วยหึ มะซ้าနိုင်မသောနိုင်တဲ့လူတွေပါတယ်တခါအချိန်မီပြန်မစားနိုင်ဘူးအာကန်လူတွေဖြစ်ခြင်းဖြစ်မယ်
Adamu siwe de kushilo ceremony le su yong zia de kushilo su yong ni le. Eri cima cimi mabaya lu. Cuma masanya usulah dalam ngan ni le teh barabe. Eri dua cuit le. Asa masa di le rudi dua asa asa nayang cuit le. Dah dua. Siapa? Songka ye no. Tada na dua. Tengah lu ye. Awo teh lu ye. ว่าเสียมาชีเรลูเรด้วยแต่เล่ามาไม่ตัวแต่หูละเฮ้ตัวตัวเล่นเล่นรู้ใช่ไหมจีน่าก็ละเฮ้ล่ะนี่เสียไทยเสียลูยินนี่เสียไทยเสียมาชีดูเรด้วยอุมาพงศ์นี่เลยเจ้าลูเม่เต็มไปเยี่ยงเนี่ยมาสู้เสียมาพิบุนี่เสียไทยเสียมาไม่ชีบะเขมรุมาลูนี่เสียไม่ชีบเฮ้ทำไมพงศ์นี่เลยพี่นี่เลยด้วยดีพงศ์นี่เลยฮะดีเนี่ยมาเนบีดูรูบาลูจัม ตาธนาเอาเล่าเล่าจะมาโมลูเจ้าลูราจะรอมาด้วยเลยตาธนาด้วยเชี่ยละอัตวะมายาเม่คู่กับมียาดูอัตวะลอยลอยในลูกตะลุงบาดอะไรนั่นลุงบาดอะไรเดี๋ยวใครเอาจีน่าตะละอัตวะกูมั่งมั่งกันงานมาเล่าได้ลูกถามว่าเจสุสินเลดี้เสียเราพี่ยี่ปารมีดีบันดีมาพิโอทาราชิเมนูคู่ลูกเขาสู้เจ้าจูมั่งมั่งกูมัตติเบลเล่าได้ฐานะหาเด ปารมีเมียวเดดานาดองมาเพียบูเชียนะก็ในบ้านเราช่วยอะไรนี่บ่มาเท่ากูพิมพ์แบบดานาเมียวดองมาเพี้ยนในบูรุเดี๋ยวเราพิจารณาแต่อย่างเจสุเชโมโกเสียเราพิจารณาดานาดีละน่าท้ากว่าเดชาตีเอาเยโลโซได้มาโซได้ดานาบ้านสกาลาดานาด้วยสกาลา โอ้บาลูลูบาดานากูตัวยาละเป็นสัตว์ที่เสียมันรู้มาบูสุระเอร่าตาดานาบาสัยสก้าอัตติญญาญญ์เพี้ยนตัวรู้ยาสก้าเชื่อละมัตติเวลูดานะตีบีลูดานะเบริงกันดามุชิเลยเอร่าบาอัตวะเลลูสุยิโกลูดามิอาลูดีมาอัจจูซีบัวพีบีสงสงมันมันกังกังยาสีจินอัตวะ บ่าวอ่ะเอ้อดานะเลุเดพี่สงเนี่ยอโจยามะบาบามาเลยอ๋อดานะลูชันดานาชันดานิพพานชันดาชันดาปะนะดาไปไหนดานะก็ไปยောက်บ่ได้ดานะยောက်บ่ไหนดาใบแม้ญานอู้ซี้เดดานะมานิพพานยောက်ดิญานมาบาเดดานะนิพพานไม่ยောက်เชิญล่ะ แต่เป็นในบางที่โจ้ไปในยานนั้นแต่ตอนที่ยาลงเลยฐานะมิวส่งงั้นเราอาจจะที่จะฐานะเราไม่รู้เลยรู้ไม่ใช่รู้หรอกพยายามก็เอาท่านแต่เราอาจจะที่ไปแล้วงั้นเราไม่รู้ในบางไม่เอาที่นั่นเออเอร่าอัตวะขมิ้นงั้นเราอาจจะพี่ๆส่งยาเสจิอัตวะยาอู้อะไรเช่นนั้นเนาะเป็นอาจจะงั้นเลยส่วนยาสีดอกปกติ ถ้อยาลังกูยานไหนเนี่ยในบ้านแม่ผู้ยานไหนยามาชี้ในบ้านแม่ผู้ยานเออที่ตาเดียดูข้างกันเกตีมวยบ้ามาเกนไหนนั่นเออเสียดูข้างอารมณ์สมาจุลเสจีอจงอ่ะบ้าอ้วมมาถ้าทารีมาถ้าพี่ติชาพยานเสนาที่ต้องจะกูตรวจได้องลุล้วนแต่เจ้าสกัดคนนี้บ้าอู้จะจ้องอยู่เบี้ยวอะไร บาอัดด้วยพิโรนาเลยเป็นอจูงาพิโรนาเลยทีนี้เตรียมมือกันยังอุยามะอจังกูผู้เชี่ยวชาญแก่บีอจังเดียร์เลยพิโรแก่บีอัดด้วยสุราเลยพิโรแก่บีอจูเดียร์เลยพิโรแก่บีเอ้อเชี่ยวชาญเราเชี่ยวชาญที่พิโรรู้ว่าเป็นลูกพี่มาเลยไม่เสียชีวิตแต่ลงเนี่ยพี่ไม่สุยอัตเตมมือกันยังอุบาลุเจสุเชี่ยวมือกูเสียเราพิจารณ์ดี กรุณาชี้มาตัวเนี่ยเจริญๆงารู้กูบาลุมาเก็บมาแต่เลือดไม่เย็นเสียดูข้าบ่มาลุสีจีอจงอ่ะเดี๋ยวเราดูเดี๋ยวเราติดฉลุบมาเลยเสียดูข้าบ่มาลุสีจีอจงอ่ะตอนนี้ยาดูข้าก็เกณฑ์ในน่ะบาเวสิเลยยามมาจะมาจะช้ามั้ยสิไม่รู้เสียงในเรื่องอุตส่าห์ดนาดิเสียงลงอ่อนลงไหนจ้ะไม่ลงไหนมั้ว อุตส่าห์มียาลาลีลีโกด้วยอันนี้มียาลาลีเอ๊ะแต่ผมไม่รู้ช่วยสิดีจีดีจะเจนเลยจะได้ฮอบบี้ขนาดนี้เซ็งบูชกโคตรอะไรเอ๊ะไงมียาหน้าชกโคตรอะไรมาลูกโคลงเชิดทารุโคละเอ๊ะ
ခဏနေရွှေပုတ်ခိုးလိုက်ဒီလုံကျော်ရေးစောင့်နေရတာကွာတစ်ထည့်တည်းဘုရားနာကပြီးအကုသိုလ်တွေဖြစ်နေရှင်းလားဘာဘာပါသလားပါပါဘာလို့ဒီလိုဖြစ်နေကြတာလဲဆိုတော့ဉာဏ်မှမရှိခဲ့ဘူးရွှေရောင်လွှမ်းတဲ့သာသနာဆိုတာရွှေရောင်အကျင့်နေနဲ့ရွှေရောင်စိတ်ဓာတ်တွေလွှမ်းနေမှဒီသာသနာဟာရွှေရောင်လွှမ်းနေတဲ့သာသနာလို့ပြောလို့ ကိုယ်တန်လန်ကြီးထားရုံနဲ့ရွှေမြည်ဖြစ်မသွားနဲ့ရှင်းလားရှင်းပါဘူးရွှေဘုံကြီးပုံထားရုံနဲ့ဒီသာသနာတန်ဖို့ရှိပြီလားရှိပါဘူးရှိပါဘူးလူမျိုးတစ်မျိုးရဲ့တန်ဖို့ကိုယ်ကျင့်တရားပြန်ပြောကိုယ်ကျင့်တရားလူမျိုးတစ်မျိုးရဲ့တန်ဖို့ကိုယ်ကျင့်တရားဒီတိုင်းပဲအဖွဲ့အစည်းတစ်ခုရဲ့တန်ဖို့ကိုယ်ကျင့်တရားစိတ်ကံ discipline ပေါ်မှာမူတည်တယ်ရှင်းလားစိတ်ကံမရှိတဲ့အဖွဲ့အစည်းရအသုံးမကျတဲ့အဖွဲ့အစည်းအောက်တန်းကျတဲ့အဖွဲ့အစည်းဒီနေ့ဗုဒ္ဓသာသနာတော်ကြီးနှစ်ပေါင်း 2500 အထိခရီးဆက်လာနိုင်တာစီကံကောင်းရှင်းလားဟုတ်တို့လူမျိုးတွေဘာပြက်လဲ စီကံပြက်တယ်အဖွဲ့စီရလဲအဖွဲ့စီစီကံမရှိဘူးလူမျိုးကလည်းလူမျိုးစီကံမရှိဘူးကိုကျင့်တရားတွေဖောက်ဖြက်လာခဲ့ကြတဲ့အတွက်ဘယ်ပေါင်းစုံကနှိမ့်ကြလာခဲ့ပြီရှင်းလားသာသနာတော်ကြီးလဲကောင်းမမော့နိုင်ဟင်ကောင်းရှိုးနေရတာခင်ဗျသဘောပါသလားတရားပွဲလှုပ်ခြင်းလဲကောင်းရှိုးရတယ်တို့ဘုန်းကြီးတွေလမ်းလာလို့များခန့်ခန့်ထဲထဲလာရတယ်မထင်နဲ့ပွားပွားပွားဆိုဘိတ်ကပေးလိုက်ကပေးလိုက် မဟုတ်ရင်ဂျိုကြီးကြီးခံရမယ်ဟမ်လက်ကလေးခြေထားရတယ်သူမင်္ဂလာတော့ဟောငါတဲ့ဘုန်းကြီးတဲ့လူတွေသွားကြပါစေသာဓုသာဓုဟမ်ဘာလန်းထောင်တာထောင်တာဂရုကိုမဆိုင်ဘူးအဲ့တော့အသာလေးလက်ဟုတ်ချီပြီးစောင့်နေရတယ်တို့သာသနာလက်ဟုတ်ချီထားမှဖြစ်မှာရှင်းလားသဘောပေါက်သလားခင်ဗျားတို့ကြုတ်တို့ရဲ့မေ့ရော့ပေါ်ဆမှုကြောင့်အသိဉာဏ်ဉာဏ်ဖြင်းမှုကြောင့်သာသနာကွယ်လူလူအနေထားကို ရောက်သွားပြီပေါ်ပေါ်မနေကြပါနဲ့ဒါကြောင့်အသေးမဥ်ခင်ညာဥအောင်လုပ်ပါရှင်းတယ်နော်ဒီနေ့တဲ့တရားနာပေးတာအားလုံးကိုသတိပေးလိုက်ပါနာမည်ကြီးပုဂ္ဂိုလ်မို့လို့ပြောတာနားထောင်လို့ကောင်းလို့ဒီဖုန်းကြီးပြောတာမိုက်တယ်ဆိုပြီးတရားလာနာတာမျိုးမဖြစ်ပါစေနဲ့နားတဲ့အတိုင်းသိအောင်လုပ်ပါသိတဲ့အတိုင်း အဲ့ဒါအရေးကြီးတယ်အသိနဲ့အကျင့်နဲ့ကဲ့ရမယ်ဗါတယ်လေအသိနဲ့အကျင့်ရပါဘူးအဲ့တော့အားလုံးကိုဦးဇင်းကမေတ္တာရက်ခံပါတယ်ဒီနေ့ငါတို့အညွန့်တုံးနေတဲ့မြန်မာလူမျိုးနဲ့အောက်တန်းကျနေတဲ့သာသနာကိုကယ်တင်ဖို့အတွက်ဒီနေ့တရားနာပေးတာအားလုံးဒီနေ့ကစပြီးတော့တရားတော်အတိုင်းကျင့်ကြံပေးကြပါဘုသူတရားပြက်ပြက် ဘုံမပြတ်ပါစေနဲ့ဆိုတာလေးမြစ်တန်ရက်ခံပါတယ်ထမင်းငတ်လို့သေးပါစေလွဲမားတဲ့အကျင့်တော့မကျင့်ပါနဲ့ရှင်းတယ်နော်ရှင်းပါဘူးလုံနိုင်ပါမလားလုံနိုင်ပါဘူးခွန်အားတွေလို့တဲ့ငတ်သေးမှာဆိုးလို့ဆိုတာငတ်သေးရင်တပဝကွာကိုကျင့်တရားမထိန်လို့ခံရမှာကဘဝပေါ့များစွာဒီတပဝထိန်လိုက်လို့သေသွားရင်ငါတို့ကဟိုဘက်မှာဒီဝကျွေးရ လုတ်ပြီရှင်းလားရှင်းပါဘူးကောင်းပြီအဲ့တော့ဒါတွေပြောနေရင်ဒီကနက်ခတ်မပြီးပဲနေရန်ကုန်လိုက်တာနေရမယ်နော်အဲ့တော့ဒီကနက်ခတ်သွားကြအောင်ဆိုမင်းကြီးကရရှင်ကိုရောင်မြတ်ကြီးနဲ့ဒီကနက်ခတ်ရင်စင်တာတိဘုဒ္ဓရာရဲ့သုက္ကရဝတ္တခတ္တသုက္ကရခတ္တဝတ္တူလိုင်ထဲမှာရာဇဂိုကြီးဂိတ်စကုတ်တောင်ရဲ့အရှိဘက်ရွံ့ရွံ့မှာရှိတဲ့တောင်ကြီးကလိုင်ကူလေးထဲမှာတရားဟောနေကြတာပေါ့ဗျာနော
Wara alungu nite de surale de miu musiula. Ewa jama manite babu surale. Obi nite dele manite dele surale. Shire. Manabai shire. Elima piashin guru majiga. Tigan nakagu de ya horoma sura. Tugu a yin. Say jam mien tim pide and de ne. Now the pet. Tu wada wo tu lakhan la ao. Phothok de ani ne pariyan ne dhamma pariyan ne saka yi saka pyo ni de shi de go ya no gao pwin yei li pyo ni lo
sing we yan shong yon nido mjula. Any need a payaga, dama, did the now song widow, the carre. Digan na kaya, you wara, bola. Ho tote and lean it, your leg. Ah, wara alo, nither day, so that boguri hagwane. Alo, nither nijin jump. Tayajin, damachin, memojin, so that sana yaga in it. Yomwe, bido, diboguha, than the yaga, trummy out there alone, long nine book, kayene. ရှင်းတယ်လားဟဲ့တာရည်သမီးရဲ့အဆင်ပြေနေတယ်လင်းနေမရတဲ့အဆင်ပြေနေတယ်ကြောင်းမရောက်ပါဘူးဟမ်တရားနာမရောက်ဘူးတရားစခန်းဝင်မှုမရောက်ဘူးတာသမီးတွေပြောမကောင်းဘူးဆိုဘောက်ပေါင်းတော့ဘင်းငါငါရိတ်တာတော့ဟမ်တဘောပါသလားလင်းနေမရမဟုတ်ကြီးတော့ဆိုခွေးကြီးလည်းပြောမကောင်းဘူးဖွေးသက်ကြီးလာမှာဘယ်နဲ့ဖြစ်နေမှာသူကအေးအေးအရေးကြောင့်ခွေးကြီးတာတော့ကောင်းပါလားဟမ်ဒီလိုကိုဗျာ เออตายาနေတဲ့ပုဂ္ဂိုလ်ဟာပျော်မွေ့နေတဲ့ပုဂ္ဂိုလ်ဟာထွက်ရလမ်းနေလုံနေတာခုလည်းခင်ဗျားတို့ပေါ့ပေါ့မြောက်မြောက်ဒီနေ့ကတော့ကွာငါသိကျင်တဲ့ဖြစ်ဖြစ်ငါသိကျင်တဲ့ရုပ်အကြောင်းငါသိရမယ့်နာအကြောင်းကိုမသိမချင်းမထားဘူးဟဲ့လို့အားထုတ်ဘူးလေလို့တရားထိုင်နေတာဝတ်ကြည့်တန်းကြီးပဲဟမ်မမှတ်ထားပါလို့ပြောတော့မတ်တာ 金呢？在哪打的？我他们就追他嘛的呢？他们追他来，俺有嘛打的？嗯？怎么办的啦？谁家阿曼的没修？谁家坤阿没修？告诉我，哥不话雷哥把路呢？打压你啦！穿庙将我啪啪打打没路呢？行啦，行啦，我话的嘛，表你的路，把别别别，哎，别都不修，我那别别别两路来。 ဟမ်ဆက်ဆံရေးပြည်လည်းပြီးတာမဲ့အဲ့ဒါရန်သူမရှိတာပေါ့ဟိုဝါရမကောင်းဘူးလားကောင်းပါလေကောင်းပါလေအဲဒါသူကနေဒီဝါရမကောင်းလားကောင်းကောင်းဟမ်အားလုံးလက်ခံတယ်သူကနေသူတော့ကောင်းတာတွေကြီးပဲမဟုတ်ဘူးလားဟမ်တဘောပါတယ်နော်ကောင်းပြီဒီဘက်ကဝါရတွေလက်သင်ခံနိုင်တာလည်းရှိတယ်လက်သင်မခံနိုင်တာလည်းရှိတယ်ဆိုတာသူနဲ့အလင်းသင်လက်သင်ခံနိုင်မ အလေးမသိရင်ယရိပြကောသူဆုံးဖြတ်နိုင်သလားဆုံးဖြတ်နိုင်ဘူးသူပဲကြတော့လဲသူကမောဟများတယ်တွေ့ဝေးနေတာလောက်ရကောင်းမလားမလောက်ရကောင်းမလားဟမ်ဝင်းပါရကောင်းမလားမပါရကောင်းမလားသူတို့နဲ့ဝင်လောက်တာတော့ဟုတ်တယ်ဖန်းခံနေရပဲနဲ့တော့ဟမ်သဘောပါသလားပါပါမရောက်အဲ့လိုလူမျိုးလဲထွက်ရလန်လုံနိုင်မလားလုံနိုင်ပါဘူးငါကတော့လက်တိမှမရှိပဲနဲ့ ဘာမှပြပြသာသာဆုံးပြတိုင်းကြီးမရှိဘူးတောင်းမောဟနဲ့သိရင်ဒိဋ္ဌိဆံပြောတာအဝေကွဲနိုင်တော့ဒိဋ္ဌိဆံပုံသွားဟိုရောက်တော့မှကြီးနိုင်ငယ်ကြီးမဖြစ်မနေသတော့မှဆိုတတ်ကွာမဖြစ်မနေအစားခံတော့မစားခံလိုက်ကွာဆိုတော့အစားခံရတဲ့ဘဝကျတော့လေဒေါသနဲ့သိသွားတယ်ဦးဟမ်တန်ရတဲ့ဘဝကျတော့လေဘာနာတိပါဒကံနေကြသူများအပြစ်ကျူးလို့မြည်သွားတယ်ဦးဘဲကြီးဆင်းတော့ကောင်းမလား ရှင်းနော်ဒီကလက်ခါကတော့ဘေဝါဒမမနစ်သက်ပါဘူးဆိုတော့သူ့ဝါဒကလေးကိုဒီမှာသွယ်သွယ်ဝိုက်ဝိုက်ပြောလိုက်တယ်ဘေဝါဒမမနစ်သက်ဘူးလို့ပြောတဲ့လူတွေကြတော့တဲ့ဘယ်ပေါ်မှာမှဆွဲလန်းခြင်းတာယာခြင်းမဲ့မောခြင်းမရှိတဲ့အတွက်နဲတဲ့အတွက်ဘုရားကမရှိတဲ့အတွက်လည်းပြောတယ်နဲတဲ့အတွက် ထွက်ရလမ်းကြီးမခီးကိုလုတ်တဲ့ခါကျတော့ဒီလိုလူတွေကလွယ်တတ်တယ်။ဥစ္စေတာသမားများကျတော့လွယ်တယ်။ပြီးပြီးရောကွာခြိုက်ဆန်းမှာကွာဆိုတဲ့ကောင်တွေကကျွတ်တန်းဝင်တော့သူတို့ကဝင်သွားတာ။ဖယ်မလုတ်ကြနဲ့လေ။ဟမ်။ပေါ်ကိုနေသားသူလူနေသားမှာ။ဟမ်။ပြီးတော့လည်းပြီးသွားတာပါဘူး။အဲ့လိုလူမျိုးတွေလည်းလေကြီး။ဟမ်။တော်တော်နဲ့မထွက်နိုင်။ရှင်းသလား။ သာသမီပြရမှာလည်းမဟုတ်တော့ဘူးလေငါမိဘဝတ္တရားမကြည်ဘူးမြန်ဖြစ်နေမလားမသိဘူးဟမ်လင်းဝတ္တရားမကြည်မှာဆိုတာနဲ့မယဝတ္တရားမကြည်မှာဆိုတာနဲ့မရှိဘူးလားအဲဒါတွေတွေ့ဝေးနေတာနဲ့မထွက်နိုင်အဲ့တော့ဒီပုဂ္ဂိုလ်သုံးမျိုးမှာတော့ဖြင့်ဘေဝါရမမနစ်သက်ပါဘူးဆိုတဲ့လူကထွက်ဖို့ကလွယ်သလိုလိုပဲကွာဖယားကအလုံးစုံလွယ်တယ်လို့လည်းမပြောနိုင်ဘူးနော်ဟမ်ပြတ်တယ်ပြတ်တယ်ဆိုပြ
ရှင်းလားငါဘာထင်လို့တော့ငါကလှုပ်ရဲ့အပြတ်ဆိုပြီးအိမ်ထဲကမထွက်တာဒီလဲတဲ့ဘုံကြီးဂျင်းနက်ကလာအဲ့တော့လွယ်သေးရောင်ရောင်ရှိတယ်ဖခင်ကနည်းနည်းလေးခတ်ဆွယ်ဆွယ်လေးပြောလိုက်တော့ဒီကနက်ခါကနည်းနည်းလေးမှန်ဝင်လာအာရှင်ကြီးကောရမတပည့်တော်ကိုချင်းမြောက်ပါပေတယ်တပည့်တော်အယူဆပုံမှာအမွန်းတင်ပါပေတယ်ဂျေဇူးကြီးပါပေတယ်အမေလှုပ်လာပြီဟုတ်ပြီနော်အဲ့တော့မှဖခင်ကဒီကနက်ခါတဲ့ဘေဝါဒကိုမှငါအမွန်းတင်နေတာမဟုတ်ဘူးတဲ့လောကမှာချင်းမွန်းစီဟာဝါဒလဲဘာတစ်ခုမှမရှိဘူးတဲ့ရှင်းလားတော့ကမှာဘာတခုမှမရှိဘူးတဲ့အဲ့ဒီဝါရတွေကနေငါလွတ်မြောက်လာလို့ဖျားဖြစ်လာတာကျင်းနသလားဘယ်ကလွတ်လာတာဝါရတွေကလွတ်လာတာဖျားဝါရနောက်လိုက်လို့ဖျားဖြစ်တာလားသဘာဝသိသွားလို့ဖျားဖြစ်တာလားခင်ဗျားတို့လည်းလွတ်မြောက်ခြင်းနဲ့ချမ်းသာခြင်းနဲ့ဆိုရင်သဘာဝသိရမှာဒီမှာကြည့်ထားတဲ့ဒီကနှစ်ခါဘုရားကတော့ဒီကနှစ်ခါလို့မခေါ်ဘူးအကိဝတ္တနာလို့ခေါ်တယ်ဒီကဟိုနှစ်ခါဆိုတာသူတငယ်ချင်းနေဟုတ်လားအငေါ်ဒူးခြင်းတဲ့ပုံကိုယ်တွေကဲ့ရဲ့ခြင်းတဲ့ပုံကိုယ်တွေကခေါ်တာငသက်ရှိကြီးနဲ့ကောင်းကြီးခြေသက်ရှိကြီးထားတဲ့ကောင်းကြီးဒီလိုခေါ်တာကိုဘုရားအဲ့လိုမခေါ်ဘူးသူငင်နာမယ်ရင်အကိဝတ္တနာဟုတ်ပြီနော်ကဲရှိစီဘလို့ခေါ်ပေါ့ဗျာအဲ့တော့ဒီကနှစ်ခါသုတ်ဖြစ်တဲ့အတွက်ဒီကနှစ်ခါလို့မှတ်ထားလိုက်ရင်ပြီးပါတယ်နောက်ခုမှတ်နေရရင်အလုံးရှုပ်ကုန်လိမ့်မယ်အဲ့တော့အယူဝါဒအလုံးကိုနှစ်သက်တယ်ဆိုတဲ့ဝါဒရှိတဲ့ပုံကိုယ်ကိုငါတို့စဉ်းစားကြည့်အောင်ဝါဒအလုံးကိုနှစ်သက်တယ်ဆိုတာလေးဆွဲကင်လိုက်တာနဲ့မနှစ်သက်ဘူးဆိုတဲ့ဝါဒပိုင်ရှင်နဲ့ဘာဖြစ်တော့မလဲဆန့်ကျင်ပဲဖြစ်တော့မလဲပရိပက္ခတွေလာတော့ငင်းခုန်မှုတွေလာတော့ဟဲ့ဒေါသသောမကဒေါသသောကပရိတွေဝါတွေလာတော့မှလာတော့မှဒေါသလျောက်ငါဝါဒသာမန်မင်းပြောနေတာအမဆိုရင်ဒေါသသောကလာတော့မှဒေါသလျောက်ဆိုရင်မလာဘူးလားအဲ့တော့မင်းဝါဒမှမနစ်သက်ပါဘူးဆိုတဲ့ပုဂ္ဂိုလ်နဲ့လည်းဆန့်ကျင်ပဲဖြစ်တော့တချို့ဟုတ်တယ်တချို့မဟုတ်ဘူးဆိုတဲ့ပုဂ္ဂိုလ်နဲ့လည်းဟောဒီတစ်ခုကင်လိုက်တာနဲ့ဟိုနှစ်ခုကိုအတိမတ်ပြုပြီးသားဖြစ်သွားပြီဒါလေးပြောချင်တာပထမဦးဆုံးနေ့ကပြောလိုက်တယ်လေဟမ်ဒီကနှစ်ခါအကိဝဒနာမင်းရဲ့ဘေဝါဒမှာမနစ်သက်ပါဘူးဆိုတဲ့ဝါဒကိုကမင်းမနစ်သက်ဘူးလားဘုရားမမေးလိုက်ဘူးလားအေးလိုက်တော့ဒီကနှစ်ခါကအပအိုးရှင်ဘုရားကလည်းဘေဝါဒမှာမနစ်သက်ပါဘူးဆိုတဲ့ဝါဒကိုတပြီတော့နစ်သက်တယ်ဆိုကြံတဲ့ဝါဒလေးလည်းနစ်သက်တယ်လို့ဖြစ်သွားမှာပေါ့ဟင်ပြောခဲ့ဘူးလားခင်ဗျားတို့ဝါဒတစ်ခုသာကင်ထားလိုက်ကြံတဲ့ဟာအားလုံးနဲ့သက်ဆိုင်သွားပြီဟင်တရားမှုမရှိဘူးလားရှိတာအဲ့ဒါတောင်းဖို့လို့ဒုဗုဒ္ဓကဗုဒ္ဓဝါဒနောက်လိုက်ကြမှာလားဗုဒ္ဓရဲ့အဆုံးမနောက်လိုက်ကြမှာလားငါတို့လိလာလိုက်စာအားထားနေတာဟာဗုဒ္ဓရဲ့ဝါဒတွေလားအဆုံးမတွေလားဗုဒ္ဓဤအဆုံးမများသည်ဗုဒ္ဓဤအယူအဆဝါဒတွေကိုတင်ပြသွားတာလားသဘာဝအမှန်နေပြသွားတာလား natural phenomena သဘာဝတရားစစ်စစ်တွေဘယ်သူကြည့်ကြည့်မှန်တယ်ရာရှင်းသလားရှင်းပါပါဘုဂိုလ်တတ္တဝါလိုက်ပြီးခွဲသလားခွဲပါပါခြိတဲ့လူမြင်မယ်ဟမ်ရှောက်တဲ့လူရောက်မယ်လှုပ်တဲ့လူရမယ်ဟမ်ငါဖျားမို့ရတာမဟုတ်ဘူးမင်းတို့ရှောက်လဲဒီလမ်းရောက်ရင်ဒီခီးပေါက်တယ်ကွာရှင်းရလားရှင်းပါပါနိဗ္ဗာန်မှာဖျားနေတဲ့နိဗ္ဗာန်သာရိပုတ္တရာမောက္ကလံဆိုအစရှိတဲ့လက်ဝဲရလက်ရရနေတဲ့နိဗ္ဗာန်တဏ္မာပုဂ္ဂိုလ်တွေသွားတဲ့နိဗ္ဗာန်တရားစားသွားတဲ့နိဗ္ဗာန်ရှိလားရှိပါပါနိဗ္ဗာန်တစ်မျိုးတည်းပဲရှိနိဗ္ဗာန်ဘာလဲဆိုဒုက္ခခတ်သိမ်းကင်းခြင်းတာရှင်းတယ်နော်တချို့ကနိဗ္ဗာန်ဘာမှမသိဘူးလေအေးနိဗ္ဗာန်သိရင်လည်းမင်းကျွတ်တန်းဝင်နေပြီဟမ်နိဗ္ဗာန်ဘယ်သူသိရောအရိယာဖြစ်တဲ့လူသိတယ်နိဗ္ဗာန်ဘယ်သူသိရောသောတာပန်ဖြစ်ရင်နိဗ္ဗာန်မြင်ပြီသိတယ်တဂရကအနာဂါယဟန္တာအစင်းစင်းမသိကြဘူးလားသိတယ်ဒါပေမဲ့သောတာပန်မြင်တဲ့နိဗ္ဗာန်လဲဒီနိဗ္ဗာန်ပဲတဂရကမြင်တဲ့နိဗ္ဗာန်လဲဒီနိဗ္ဗာန်ပဲလေနိဗ္ဗာန်၄မျိုးမရှိဘူးခင်ဗျသောတာပန်မြင်တဲ့နိဗ္ဗာန်ကတစ်ခုတဂရကမြင်တဲ့နိဗ္ဗာန်တစ်ခုဆိုအဲ့ဒါလည်းဖြစ်ပြီးရင်ပြည့်အောင်မှာဘာသစ္စာကြီးဖြစ်သွားမလဲအဲ့တော့သောတာပန်ကမြင်လိုက်ပြီဆိုတော့လဲဒ
ဒီနိဗ္ဗာန်ပဲသက္ကနာကမြင်လိုက်ပြီဆိုတော့မြင်ပါဘူးယဟန္တာကြီးတွေ့တာလဲမြင်ပါဘူးဖျားတွေ့တာလဲမြင်ပါဘူးရှင်းလားမြင်ပါဘူးခွဲချမှုမရှိဘူးအားလုံးနဲ့ဆိုင်တယ်အားလုံးအတွက်မှန်တယ်ဂျင်းနဲ့ကလားမြင်ပါဘူးဒါပြင်နိဗ္ဗာန်ဘယ်တော့မှသိအောက်ထစ်ဆုံးသောတာပန်ဖြစ်မှသိခုခင်ဗျားတို့သိတယ်ဆိုတာမှန်ဂျင်းနဲ့သိရန်သိတာသိကြအောင်ဆောင်ဂျင်းနဲ့တော့မရှိတာထက်မသိတာထက်မသိဂျင်းနာပိုခက်တယ်မသိဂျင်းနာထက်သိကြအောင်ဆောင်တာပိုခက်တယ်တို့ဘယ်ထက်ရလဲအခက်တကအခက်ဆုံးလူတွေရှင်းလားပါလေအခက်တကအခက်ဆုံးကိုများမလေးထက်တန်းကနည်းနည်းမှမတွေးလိုက်နဲ့ကိုပလင်ဘွားနဲ့ခင်ဗျားတို့ဆရာလုပ်ပြီးခတ်တည်နေအောင်နေတဲ့လူတော်ကိုကိုစဉ်းစားငါဘာမှမသိသေးဘူးဟမ်ရှင်းလားရှင်းပါလေလေလာရင်ပူချပူချရင်လေလာနေတာတတ်လို့မဟုတ်ဘူးနော်ဟမ်တချို့ဘုန်းကြီးမေးချင်လို့ရမ်းရမ်းမမေးနဲ့ကွာငါအကုန်လုံးလည်းမသိဘူးသိတယ်လို့ပြောပြီးပြီအဲ့ဒါလေးနားမလည်ရင်လည်းကြံနဲ့နားလည်တဲ့လူတော်မေးဟမ်မသိတယ်လို့ပြောထားတာပဲဒါရှင်းရောအန္တရာယ်ကင်းတယ်နော်သဘောပါလားအဲ့ဒါနိဗ္ဗာန်ဘယ်တော့မှသိမလို့ဆိုအရိယာဖြစ်မှသိမှာအဲ့ဒီအရိယာဖြစ်တဲ့လူတွေကတပည့်တော်ပြလို့မရဘူးလားမရဘူးမင်းလည်းကြည့်ကျင်လိုက်ခဲ့ဟမ်မှန်ပါဗျာဘာဆိုလောကီသားတွေတဲမှာနိဗ္ဗာန်နဲ့တူတဲ့ဥပမာပြစရာမရှိဘူးရှိဘူးဟမ်ဘယ်ဟာနိဗ္ဗာန်မှာလို့ပြောလို့ရောက်ပါသိမှာပဲတောင်ပေါ်တဲ့ပြီးတောင်ပေါ်ကနေကြီးလိုက်တဲ့ရှုခင်းကြီးတဲ့လူတယောက်ကဟာလှလိုက်တာလေခွင်းနေရဘလို့ချောင်းနေမြောင်းနေရဘလို့လူတွေသွားလာနေတာကြီးသေးလို့သိတ်ကောင်းတာဟေ့ဆိုတောင်အောက်ကလူအပေါ်ကြီးအဲ့ဒါလိုလားအဲ့ဒါလိုတဲ့ကွာဘာမှမသိဘူးဟမ်ရှင်းသလားရှင်းပါဘူးဟာအဲ့ဒီရှုခင်းဘလောက်လှသလဲဘလောက်လှလဲသိကျင်တော့တက်ခဲမင်းကိုယ်တိုင်မြင်မှသိမှဘာမှဥပမာပေးလို့ဟုတ်တူမမမြင်ဘူးဓာကြီးဥပမာသွားပေးလဲအဘိုးရှိမှာမကျင်းနေသလားကျင်းပါဘူးသဘောကပေါက်သလားပေါက်ပါဘူးအဲ့တော့တခုခုများခင်ဗျားတို့ဆွဲကြိုင်မိရင်တော့ဘောဂဝိပဿနာယောဂီတွေအထူးပြောရတယ်ခုချိန်မှာသာသနာတော်ဟာအထူးညီညွတ်ဖို့လိုတယ်ဘုရားအဆုံးမလိုက်တာချစ်သုံးနေတယ်ဆိုရင်ယောဂီချင်းချင်းလည်းညီညွတ်နေရမယ်သူကမဟာစီရိတ်တာကမလို့သူကသိင်းကွာမလို့မျက်စောင်းမထိုးကြနဲ့ဟမ်အလုံးဘသူလမ်းစဉ်ကျင့်နေတာကိုနိုင်တဲ့ဘက်ကကိုနားလည်တဲ့ဘက်ကကျင့်တာကိုကြိုက်တိုင်းလူတိုင်းကြိုက်မလားဟမ်ရှင်သာရိပုတ္တရာတောင်မတဲ့တဲ့လူတွေအများကြီးရှင်သာရိပုတ္တရာစိတ်နှလုံးသားသိမ့်သိမ့်မွေ့ရိုးသားတယ်ဖြောင့်မတ်တယ်ကရုဏာတရားကြီးမားတယ်ဘယ်သူနဲ့မှပြဿနာမဖြစ်အောင်နေတာရှင်မောက္ကလန်နဲ့မတူရှင်မမောက္ကလန်တော့တွေ့လိုက်မယ်နဲ့ဒီလိုက်မယ်ပဲရှင်းလားဒီလိုနေခဲ့တာတငယ်ချင်းနှစ်ယောက်ပဲမဲ့ဇေယိုက်ချင်းအဲဒီလိုတိတ်သိမ်မွေ့တဲ့ရှင်သာရိပုတ္တရာတောင်မနာလိုတဲ့လူရှိမတဲ့တဲ့လူရှိမေရန်ပြဿနာရှာပြီးဖယားထံတွားတွားအမှုတင်ခံရတဲ့သူဂျင်းနသလားအဲ့ဒါငါတို့မိုးကုတ်ဝိပဿနာမလို့ပါနဲ့မလို့မိုးကုတ်တရားမှတရားဆိုရင်ဟိုတခြားတရားလူတွေကခင်ဗျားတို့မိတ်ဆွေတို့သဘောထားမလားယန်သူလို့သဘောထားအဲ့ဒါပဲအဲ့ဒါပဲကိုယန်သူကိုရှားတယ်ဟမ်ဒါမလို့ဆရာတော်တပည့်ဥစဉ်ပြောဘူးလေမွတ်စလင်စန့်ကျင်ရေးတရားဟောပိစံမှာဟောနိုင်ဘူးနော်ကြောက်တယ်ဒီလိုမဟုတ်ပါဘူးနော်ကြောက်သွေးရတော့ငယ်ငယ်လေးကတည်းကမပါတာပါမလုတ်သင့်မလုတ်အပ်တဲ့တရားမိမိယုံကြည်ချက်နဲ့လူတိုင်းမှာလွတ်လပ်စွာယုံကြည်ပိုင်ခွင့်ရှိငါတပည့်တော်ပြရမှာလမ်းမှန်တရားဘယ်ဝါဒမှာစန့်ကျင်စရာအကြောင်းရှင်းလားသဘောပေါက်သလားအခုမှသွားရန်လုံးနေစရာမလိုဘူးညင်ညွတ်ကြပါဟမ်စီလုံးကြပါဂျင်းနဲ့ကလားအဲ့ဒါလူတွေအားလုံးတစ်ခါတည်းမှားထားခဲ့မယ်တို့မှအရေးကြီးခုချိန်ကအရေးကြီးဆုံးအချိန်ဖြစ်နေလို့နော်တစ်ခါလေဓမ္မခရိကလေးလာရန်တိုက်ပေးတာရှိသေးတယ်ရှင်ပြဘယ်ဘုန်းကြီးကဘယ်လိုပြောသွားတာဖေ။အဲ့ဒါဒီပြောလို့လေမခံကျင်လုံးလို့မမဟိုဘုန်းကြီးသွားမြောက်ပေးတာဟိုဘုန်းကြီးကလည်းသူ့ကိုသူမြောက်ပေးလို့မြောက်ပေးမှမသိဘူးအဲ့လိုပြောလာနေဦးတွေ့မယ်ပြန်ပေါ်ရောက်ချဲပြီရှင်းလားသူ့လက်ဝဲစင်ပေါ်တင်ပေးလိုက်တဲ့အချိန်မှာ
骗你了，骗你了，对吗？怎么跟个体个亲戚来闹钱吃？嗯，江南人亲戚来闹钱吃，沙茶包女亲戚来。都阿乌克兰皮钱呢？阿乌克兰皮钱呢？乌克兰亚洲当路那家，哎，记得先撇路，没些家伙啦，没些富啦，不都阿大王有内嘛嘞？先撇路啊，别尼亚亚啦嘞，都没啦，对了尼亚表啦呗。ma biar lu ma yar orang kala, eh? Nua kue no, desa ni le macam no, bobo malu jane, kaya lu le yang dah ni dah le kurorya le dari thana ima, takal di uzin labi orang mau bebo ni apa lu hor ikwa, ngale ngada de de yang ahora, dule dule de de ahora, gua kucing je mina, macam ni naik dah de seharo domi dah hodol ama hukul ama hoyin yusara ama hoyin pelai.行了，就要紧那的啦。俺肉也的，俺肉也的，我老板的，俺肉也的，做猪肉也的，看俺肉羊肉多没？怎么的？俺肉肉都苦干了，人家苦的也皮没？哎，俺老来做，人家老家才表现不落伍，生意干啥也表现的，你呢？也皮没？你呢？没多光顾点他了，大家伙？哎，俺生意过说表现的嘞，你呢嘞？俺你。行了，这苦干了，你老看着，这苦受他也，这艰难他呢，眼皮肿嘛。行了呢，不给的给个，阿龙看哪本的吧？八字啥？右边看哪有的牙齿灭的了？对，俺有那么灭不？那边俺的都那么灭了，右干么灭了？右满意？好边的了，右的牙满怎么样？那边都阿要加倍嘛，是的啦，旁边的这些就是的啦。那边阿龙皮，八得啥？羊皮是还没吃饱。吃的路表演蒙了嘛？蒙的路表演，吃的路。天哪！哎，那都包包啥嘛？俺咋嘞？再吃点，所以都没咋子米多着没？嗯？怎么办的啦？老干嘛？七千公斤干嘛抢的？进来的吗？哎，路过路路面比较，过去都该要的呢。姑奶奶过来，那姑奶奶弄一双马鞋，来一双马鞋，那不，但那个老的，哎，牛牛牛，俺们姑奶奶都姑你靠背呗。嗯？跟俺都该要的呢，都有都该要的呢，爸妈都该要的呢，几时俺们路路还路呗？谢了。怎么我抱的啦？爸妈多么瘦呢？瘦没人不嘛？嗯？然后没人，这样嘛，帮不人咯。然后不都那么么快点了，都没人来旅游一路。一路来路呗嘛？嗯？行了，我讲快点嘛，叫我们家，叫我们叫吧，把我们叫了。我也是阿妈不是呗？那个人在搞卷嘞，哎，什么业务啦？我看到在搞卷，不要看哪里了，我这底下在搞卷，不要看那个表，不交嘛，不是表你的，哎，先别把路子的都么嘞，阿么好嘞，别你嘛交你呀嘞，也不是，不交我边端一道交，没看把人家哎嘛嘞，哎，我今天伢一边那边边穿嘛，哎，那超过嘞哪有你呀？哎罗。爸妈那时候那个没他那老高那么秀，行了，都帮我抱着了。哎，哎你妈培养个，哪里表表了？哎给我的那人多的，把他妈马大爷你的，马大爷比我那的你的培养个太你的，那我妈不都是的？现在的我都累死的，但我都多大个？都话你妈没见那单的表你呢？不，培养哪里表表？没阿表个人，谁你那样片没？哎，啊，谁干啥耶？啊，别喊你那羊皮没？啊，你干耶？谁别喊那羊皮没？哎，那多干啥？多干的皮也没，好不咯？别人洗的不过的话，他身上的呢？嗯？这苦苦干耶？灭的啦，凶的啦？啊，就是的啦。哎，那里身上的呢？这个罗，哎，给我的那一
တယ်မင်းတို့ငါတို့မှရှိတာခန္ဓာ၅ပါးပဲกว่าဘုရားကလည်းဒါဟောတာပဲဟမ်ဘုသူမင်္ဂလာတရားကိုယ်တွေအများကြီးပဲတဲ့တချို့ကကိုယ်တွေအများကြီးရှိတယ်တဲ့ဟုတ်တယ်ဘလောက်များများဟောเสียခန္ဓာ၅ပါးဒုက္ခသစ္စာဒါပဲရှိကျန်တော့ဝိကဝိုက်ခါနဲ့အစဉ်ပြေလိုကြည့်ပြောတာတော့ကြတာရှင်းလားတကယ်ရှိတာခန္ဓာဘယ်နှပါတော့ဟာဒါပဲဘယ်ချင်းဟောဟောဒါပဲဟောမှာတော့ကြတယ်ပြင်းကုန်မှာဆိုတော့တစ်ခါလား၅ပါးတစ်ခါလား၅ပါးလုံးနေပါတယ်ဆိုတော့ဒီဘက်က3လေး2လေး1လေးပြန်လုတ်ပေးရရှင်းလားအဲ့တော့ယူဘက်ခန္ဓာဘယ်သဘောရှိလဲဒီယုံမှန်သမျှဟာဟောက်ပြန်တယ်ဘယ်သူယုံကြည်ကြည်ဘာသစ္စာကြီးလဲအဲ့တော့ဒုက္ခသစ္စာအချင်းချင်းချစ်စရာလည်းမရှိဘူးตายยาเสียอะไรไม่ရှိဘူးကျင်းနေကြလားဒီยุคတော့ကိုပိုင်သလားပိုင်ပါဘူးကဲยุคမှန်ရင်ဖြစ်ပြီးတော့ရှေကဖြစ်ပြက်အဲနောက်ကညံတဲ့ကကြာကြာနာနာမမကန်ကန်ခင်ဗျားတို့သိတယ်ဆိုရင်ဒီยุคပေါ်မှာဆွဲလန်းအောင်မလားဆွဲလန်းအောင်ပါဘူးตายအောင်မလားဒါမြင်အဲ့ဒီยุคနဲ့ပတ်သက်တဲ့အယူဝါဒတွေပေါ်မှာရောခင်ဗျားတို့ထောက်ခံတယ်မထောက်ခံဘူးလို့ဆရာอ๋อตูไม่ติดเลยไม่แย่ไม่แย่ผู้ชอบပြောနေတာတကယ်ရှိတာအနေဆာပဲဟမ်အမြင်မှန်ရပါစီမေတ္တာလေးထားလိုက်ဟမ်အသိဉာဏ်လေးတွေပွင့်လင်းနိုင်ပါစီမေတ္တာလေးထားလိုက်ရှင်းလားဟဲ့ဒီလွဲမာတဲ့အသိကနေမြန်မြန်လွတ်မြောက်ပါစီကရုဏာလေးထားဟမ်ဆင်းရဲဒုက္ခကလွတ်စေခြင်းတာကရုဏာဟုတ်ဒီလွဲမာတဲ့အသိကနေမြန်မြန်လွတ်ပါစီဆိုတော့ဗါလဲကရုဏာလေးထားလိုက်ပညာရှိရတယ်လို့ကျင်းရတာကိုကသူတစ်ခါထက်အသိဉာဏ်မြင့်မားတယ်လို့ကိုကိုကလက်ခံထားရင်လူတကာပေါ်မှာကြည်လင်တဲ့အမြင်ရှိရဟမ်ဘယ်သူကမှအပြစ်ဖို့စရာမရှိဘူးကိုလည်းမသိခင်ကဒီလိုပဲမိုက်ခဲ့တာပဲလေဟမ်ဒါလေးသတိရပြီးငါအဲ့မိုက်တဲ့လမ်းပြန်သွားမလားလွတ်အောင်ယုံမလားကိုကကိုဆွဲတင်ဟမ်အသိမူးခင်အေးအနေတက်မှအေးအဲ့တော့နေ့စဉ်နေ့စဉ်အချိန်တိုင်းအချိန်တိုင်းအနေတက်အောင်ကြိုးစားပါပါဘုရားအနေမှန်ရင်အေးအနေသာစိတ်ချရရင်အသေးလဲစိတ်ချရတယ်အဲ့တော့အသေးအတွက်ပူနေရမလားအနေပြင်းနေရမလားပြင်းနေရပါဘူးဘသူတရားပြက်ပြက်ကျင်းရကြလားကျင်းရပါအမှန်တရားကိုသိအောင်လို့ပါပါဘုရားဒီမှာဝိပဿနာတရားတွေတော့သင်ထားပြီးသားဘုန်းကြီးတွေဝိပဿနာရှုစည်းပြောစမ်းမှာအမြဲပြောနေတာပဲကွာဖြစ်ပြက်မြအောင်ကြည့်ဟမ်အထူးသင်စရာမရှိဘူးလုတ်ဖို့ပဲလိုတာဟမ်ရုပ်ပဲသဘောရှိတယ်ခုတတိုင်းပြည်လုံးတော်သိနေပြီမင်းနေရာသွားမေးလိုက်မေးလိုက်ဟဲ့ရုပ်ပဲလိုရှိလို့ဆိုဖောက်ပြန်တယ်ဖေရဆိုမင်းသိပြီလားလို့မေးလိုက်ရင်တော့ဟမ်ဘယ်ကဲဆိုဖောက်ပြန်တယ်ဖောက်ပြန်တဲ့သဘောဟာပါလဲလို့စူးစူးဆိုက်ဆိုက်ကိုယ်တိုင်ကြည့်မှသိတယ်ကိုယ်တိုင်မကြည့်မသိဟုတ်ပြီနော်ဒီအသားရည်တွေအုံမင်းရင့်ရော်လာမှအော်မမြဲပါလားလို့သိတာကခွေးသီးဘွက်သီးရှိသေးတာအမကိုဆရာကျေးဇူးရှင်မကိုဆရာတို့ဗျာကြီးပြောတဲ့စကားနော်တော့ကြတယ်တော့ကိုဘိုးဘွားမိဘအမိအရွယ်တွေခွေးနဲ့နိုင်သွားတဲ့ဆိုရင်ဘုသူမင်္ဂလာတော့ကြနေအပြည့်ဖြစ်နေမှာဆိုလို့ဟုတ်လားကျေးဇူးရှင်မကိုဆရာတို့ဗျာကြီးကအိုမသိတဲ့အသိဟာခွေးသီးဘွက်သီးနာမသိတဲ့အသိဟာခွေးသီးဘွက်သီးပြောဗာသီးလို့ရှင်းနော်ရှင်းပါရဲ့ခံရတာမလီจุမကောင်းဘူးအိုးတော့မကောင်းဘူးအမေခတ်တီနဲ့အရှင်ဘုရားဒုက္ခသစ္စာကြီးဘုရားနဲ့ကြောပြောနေဩခုမှဒုက္ခရောက်သလားဒကမာကြီးလို့မေးတော့မောကြည့်ဟုတ်တယ်ငယ်တုန်းကတော့ကောင်းနေတယ်ဟမ်ဒါဖြင့်ပြန်ငယ်ရရင်အဆင်ပြေတာပေါ့ဟမ်ဘယ်မှာကြီးကျင်လားငယ်ကျင်လားငယ်ချင်းတော့လွယ်တယ်နော်မြို့မငိမ့်တို့ပြောသလိုပြောလိုက်ပါနော်ငယ်ချင်းသေးလိုက်ရှင်းသလားဟမ်စုတီဗီပြည်သူတွေဆိုဟိုကြအစ်စ်ပြန်ဆားအမရှင်းသလားငယ်ငယ်လေးဗာသစ္စာကြီးတော့စာတော်ပေးလို့ပြောတော့တာဘုရားရှင်ကိုတော်မြတ်ကြီးကိုမလေးလာချင်းကောင်းတော်မူတော်မြတ်စွာဘုရားเวลาချင်းมาไม่กังวลไม่ต้องมาอย่าไปแท้อ่ะล่ะฮะตบบ่ล่ะล่ะลาချင်းสรว่างารู้ด้วยตูมวยพ้อล่ะล่ะกูด้วยก้าวน่ะเปล่าล่ะตูอ่ะตูรอทุกข์ขันแก่อ่ะล่ะ
Siapa? Siapa? Tule di tempat ada di lantang kami dah bay. Eh, bay tempat kula negara, China dah lah, Cina dah lah. Sati pi bade sa. Tapi yang dua payah beri dari lima lu China dah lah. Cikgu mai ni lah. Siapa lagi? Cikgu mai ni tule bade sa lo. Tu jama tu kahde sabji ni, do di dia le mahu di dia le malai do. Cina dulu. Ero, aku kata na, supaya si dekhan anga bah ajaung payah ngapior. Jom le mami ibu bah. Kuda na wo. Tinya wo. Dekara. Winye. Pede amir. Dia alu ngap cibiye. Patesa. Tu le tu dekhan le tu. Ko le ko dekhan le. Tada wa alu patesa yada. Hey, doka tu sahih pih biro, doka tu sahih ber, pih doka. Oh, doka bawa ubi zaman na ubi zuri, doka ni roza mana ni roza zuri, doka pih ni dah ni, doka pih ni dah, dah macam ni. Pih dah balu ko, pih dah balu ko, dah macam ni. Eh, tanda yang lain ni dia di luar biro, betul ni ni, pih tanda yang macam song tu pih dah balu ko, pih dah balu ko, tu apa pih pih oma ubi. Jina, pilai, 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 pilai. A cang si, a cang mo si, tapi a cang mo gong di tu, a cang mo gong mu su lo, a cang mo gong di tu, pin ni umah bay, pin ni di tu, pin ni umah bay, lo kah masih dah dah bay. Siapa la? Jangan yau jangan bila buku dah dua bahasa la. Tapi entah dua tu ini mian, mami aku use asih deh la. Masih bayar uara malah gay dah dia, gay, siung lah. Kena elu siung pilih lo, egi buat na, nak kan? Siapa ni cik? Tu dua dia ada, tu dah bandi dua, hmm? Bandi dua, pahmi dua lo. Karena apa? Asih dia, baria le? Asih dia pahmi dua lo, egi buat na, tu dah bandi. Jaga salu biar orang tanda mandi. Tapi apa sih sembioro? Nibah mienwa. Tanda mandi apa itu? Nibah mienwa itu tu dia ada di dua bi. Dia apa mata dia? Siro. Tena wizikai so. Eh? Tahu apa dah lah? Wigera katang kedo, wigara zapa do sure. Tapi apa dia ada ni? Yosha cile masih tau? Ye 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 ye. Hada mata dia gualu. Sobia cile. Jina tala, eh jangan, di tiga ni, siapa ni boleh lah, macam tu jadi. Tuan nak kaya kah, biang ni, tu ni dah dorong sembilan ni, tu biang mampu di debu, he? Tak leh si dia lah. Kau tu mengelak malah juga perlu nangga perlu biar lo, tercium jadi. So di koran ni, naya tu di bila lo, he? Biar, naja naja mana di sana, biu sana naja, terukau na, he? Kau di tiga dah lulu. บ้ามาบุเฮ้ยเสียนะที่อะไรนามามีอะไรที่ยาวยาวสารีพัดทำพัดมีอะไรที่ยาวยาวดูเชื่อดูเชื่อกูว่าเนี่ยมันเลยไอ้กูรอเลยมาสู้กูกว่าหรือเปล่าเนี่ยกูรอเลยแทบตัวจีนี่ด่าดูกระโดดยาวมาไอ้เราดูเชื่อพี่ว่าเจ้าด่ากระโดดมั้งลูกเสียนะบ่บ่มาลงเนี่ยไอ้เราดูกูดูกูดีมานาเด่นแต่ในมิสูกเนี่ยได้ที่กว่าเปล่าวิสิกิสักกว่าเปล่า มันก็ได้ที่บอกว่าพามาหมดทุกที่นั่นแหละที่เสียเจนนั่นเนาะเชิงเน้นเน้นจะอันนู้นอันนี้ลูกขมยาลูกลูกเสียเจนลูกพี่อันนี้ละแต่โมกิเจนนั่นเนาะแต่โมกิเอ้ยไอ้เนาะเชิงมีลูกไหนมาเนี่ยจะมาตาดนาเลเตเรลิเจนเนี่ยข้านาเลเตเรลิเจนเนี่ยข้านาเลดีเนตเตดีเนตตาดนาเกิดเลยเชิงละ ดาดนาเกลือด้วยคู่เราไม่เอาเลยบินนะเขาเลยจันนราเนี่ยดินนะเขาเลยไม่เอาตัวบีบีกันเนี่ยเมื่อกูรอมาเดียวมาหอยอาสุกวยมาบีบีดาดาไปบีบีเชื่อนะก็บอกบ้านนะเอ้ยไอ้ดอกอาชีพมันเอาเงินจูซ่าจ้าจีน่าเกล้าไอ้เอร่าบีดอมาพยายามเชื่อใจบูดาเดียร์เสียหอยไอ้กูว่าดนาเลยไม่ขานาชีดูขานาชีวิดนาชีเด็กกว่านาบีเดียกูตัวบีขานาชีบาชิด
ကြည့်လေဝိညာဉ်တရားဥဒနာညာဖသဝေဒနာမပြောဘူးလားပြောပါဘူးအဲဒါကသုတ္တန်နိယကြီးတော့လေဝေဒနာခန္ဓာဘာနေတာပဲအဘိဓမ္မာကြီးတော့လေယူဘက်ခန္ဓာဝေဒနာခန္ဓာသူကဆက်လာရှင်းသလားအဲ့တော့ဝေဒနာမှာလဲဒုက္ခဒုက္ခဥပ္ပခဘာနဲ့မျိုးရှိတယ်ဒုက္ခဝေဒနာလေးလာရင်ခင်ဗျားတို့ကြိုးတို့ဘာလုပ်တတ်တာယာတတ်တယ်ဟမ်မွေလျောခြင်းတာယာခြင်းနှစ်သက်ခြင်းကြည်နူးခြင်းမလားဘူးလား အဲ့ဒါလောဘကွာအဲ့ဒါပါလေလို့ပြလောဘတရားမှမင်းပောက်ခွာလာပြီဆိုလောဘနောက်ကဒေါသလိုက်ဒေါသနောက်ကမောဟလိုက်ရင်မကောင်းတဲ့အကြောင်းကြီးလုံတော့မှအကွာလေဟမ်မကောင်းတဲ့အကြောင်းကြီးလုံရင်ဒါချမ်းသာမလားဆင်းရဲမလားဆင်းရဲပါအဲဒီဝေဒနာမင်းမှတ်တာပြစ်ပြီးပြစ်ပြီးဟမ်များတစ်စင်းနဲ့နဲ့နှစ်ကောင်မအောင်ပြစ်မှာဟမ်များတစ်စင်းနဲ့နဲ့ ရှင်သာရိပုတ္တရာကအဲ့ဒါ15ရက်ရှိပြီတရားအားထုတ်နေဘယ်လောက်ရှိပြီ15ရက်ဘုရားနာကအဆုံးမယူပြီဘုရားထံမှာယဟန်ဖြစ်တောင်းပန်ပြီးကြတဲ့အားထုတ်နေတာ15ရက်ဒီ15ရက်ပြီတို့ဘာလုပ်နေလဲဆိုခန္ဓာသဘောတွေကြည်ရင်းနေသဘောမှန်ဖြစ်ဖြစ်စီကိုတန်းပြီးတော့တခါလဲလမ်းဆုံးအောင်မလိုက်ဖဲနဲ့ဩော်ဒါကသမ္မတနာညာဒါကဥဒိယဝေယညာဟမ် ตัวตัวตัวซีซั่นนี่ล่ะだใบแม้แต่ตู้เนี่ยปัญญาอายะเอเดเรซุเรสุปันท่าราเนี่ยอญีดาตูโลออกมาเอาลูกโกเปียเออพระญาก็แลดีเฉิงตันมะญานยิ้มมาลาฮ้อลูกยะมาเออดีเตียวิยะหันนาขึ้นแม้เตียพระญาก็อสกระเเละฮ้อไล่บาลาซุรอฮ้อลูไม่อยากว่าตู้ญานไม่ยินได้ชินดล่ะเออเอดิโลลงยินเนี่ยตูอ่ะตู้ญานเลตูตายาเนิดาตายาเนิดเลยซุรบาแล เออทุกขเวทนาบาเลทุกขเวทนาทุกขเวทนานอกก็บาไล่เนาะบาไล่เลยไอ้เนี่ยนี่จี้ไล่ชี้เสร็จจี้ไล่ไม่เห็นไล่ไม่เห็นมุสรดอทะผิดเอ๊ะทุกขเวทนามะล่ะอูล่ะใส่ใต้ไม่จ่ายเห็นทุกขใส่ใต้จ่ารอทุกขရှင်းล่ะใช่ป่ะเออพระญาติทุกขเวทนาลายเนี่ยนอกก็โลภไล่ตะกว่าทุกขเวทนาลายเนี่ยนอกก็โธตะไล่ตะกว่าอุเบกขาเวทนาลายเนี่ย โมหะไล่ตัดตะกว่าไอ้ทุกขเวทนาเลียแหละตะเกยจี้ไล่တော့ဖြစ်ပြီးရင်မြဲရလားမြဲပါဘူးทุกขเวทนาလဲအနိစ္စကွာဒုက္ခเวทนาလဲအနိစ္စဥပ္ပခเวทนาလဲအနိစ္စဥပ္ပခเวทนาလဲအနိစ္စတရားလုံးကတကယ်ကြည့်ရင်ဖြစ်ပြီးရင်မြဲပါဘူးဟာသစ္စာသက်သက်တော့ဒုက္ခသစ္စာကြီးပါပဲกว่าဒီလိုဒုက္ခကြီးပဲမြင်တဲ့လူဟာทุกข์နှစ်သက်အောင်မလားกว่าဟမ်ဒုက္ခပေါ်မှာကိုရန်လိုမုန်းတာရှိအောင်မလား ဒုက္ခပေါ်မှာကိုရန်လိုမုန်းတာရှိအောင်မလားရှိပါဘူးဥပ္ပခါပေါ်မှာလည်းတွေ့ဝေမိုက်မဲမှုရှိအောင်မလားရှိပါဘူးအားလုံးပါသစ္စာလို့သစ္စာလို့သိတယ်လူကယူဘက်ခန္ဓာဘောဆွဲလာမလားဆွဲပါဘူးဝေဒနာရောဆွဲပါဘူးသင်ညာသင်္ခါရဝิญဉ်ရောဆွဲပါဘူးဘုရားကဒီတိုင်းပဲတလုံးချင်းပြောတော့နောက်ကအဲ့ဒီကြောမှာရှင်သာရိပုတ္တရာလीစောစောခန္ဓာ၅ပါးလုံးကတော့ပြုံးကြည့်ပြီးတော့ငါတူဟုတ်သွားပြီငါသူဟောလို့
ဒုက္ခဝေဒနာလည်းဖြစ်ပြီးရင်ဒုက္ခဝေဒနာလည်းဖြစ်ပြီးရင်ဥပေက္ခဝေဒနာလည်းဖြစ်ပြီးရင်ဖြစ်ပါဘူးဗျာဥပေက္ခဝေဒနာလည်းဖြစ်ပြီးရင်ဖြစ်ပါဘူးဗျာယူဘက်ခန္ဓာလည်းဖြစ်ပြီးရင်ဖြစ်ပါဘူးဗျာနားလေးလည်းဖြစ်ပြီးတော့အာလုံးသူညာနဲ့မှာတခါနဲ့တစ်ဖြတ်ဖြတ်နဲ့တစ်ဖြတ်ဖြတ်နဲ့ဆိုတာသဘောအရပြောတာနော်အဲ့တော့ဒီထားရတဲ့တော့ညာနေဝိပဿနာရှင်ဖြ
ော့ဖြစ်ပြဘာသစ္စာသိတဲ့ဉာဏ်ကမေတ္တာသစ္စာနဲ့မမကံကသိရောဘယ်ဘုံမှသာယာခြင်းနှစ်သက်ခြင်းဆွေးလန်းခြင်းကျေနပ်ခြင်းမကျေနပ်ခြင်းမရှိတော့ဘူးဆိုတော့ဒီဘက်ကလောဘဒေါသမောဟအန်သေးပြီဆိုတော့မှတမှုရိယသေးတမှုရိယသေးတော့နောင်ခန္ဓာမလာတာကဒီရောဒသစ္စာအဲ့ဒီကြမှာအရဟတမေအရတဖို့နောက်ကရက်ခတ်နေတဲ့ကိုရောကြီးအဆင်ပြေသွားတယ်ရှင်းရလားဟဲ့အဲ့တော့တရားတစ်ပုဒ်ထဲဟောလိုက်တာရှေ့ကတူတော်မောင်ကလည်းသောတာပန်ဒီกว่าနောက်ကဥယျောဖြစ်တဲ့ရှင်သာရိပုတ္တရာလည်းယန္တာဖြစ်သွားတယ်ဆိုတော့ဒီတရားအမှန်တမထူးဘူးလားအဲထူးပြီသူတို့တို့ထူးသွားပြီဟမ်ဘုသူရေကျန်တို့ခွန်ရတို့ထူးဖို့ကြံသေးတယ်ဟမ်တကယ်တော့အကြောင်းတရားနဲ့အကြောင်းကောင်းရင်အကြောင်းဖြစ်ရင်အကြောင်းရှိရင်ကျင့်တတ်တယ်နော်အဲ့တော့
Mimi Butane, Jiao Alios, or Kayamis, or Amadeja. And a Logaranga, Balula, La, Lion, Duka, Doga, Ubeka, Dibium, Shibo. Eh? Sidila. Pitching at a pin it or Duka. Pitching at a pito. Doka, my pitching at a pin it up. Doka, Doka, lowly. My pitching at a pin it up. I pin him, Mamadito. Ubeka, Ubeka, Moha. Shinrai. And a Loma, Dota, Moha. Dukkha, dukkha, upekkha. Mishibula. Shito, lobha, doda, moha, o miyedala. Dukkha, dukkha, upekkha, o miyedala. Bediya ji ji, phipiyin. Phita de the bone. Aite ma o poku tattwa padala. Vedana sura o kaunthe si la. Shio, yoro da khansani ya da. Ape lu phite, penya phite, piyasan sura piyasya. Shio. Jina ke la. Yoga le di ma account thae chi chi lo ma o la bi pain twa le wa twa le pi lo de ke chi le phau pyan le tabaw ma ja lo a de lo account thae chi la de ke chi le lo mye long le mai pi lo yog tabaw le thai chi le lo yog ga pu lan lai a lan lai lou lai ngain lai ho la a lo da le ba tabaw le le phau pyan le so lo ai tia le de ya le account thae de la tabaw de la a lo wa phit pi yin a ra ko tadi tha a ra lo le ma lo ne he a lo a ri a chi phit pye ha พยาผ่านซึนตัวล่ะถูกต้องครับตะโกษิญนี่จองผิดล่ะล่ะถูกต้องครับเอ๊ะได้ยะนะสิเยระยะฉิไล่ลงผิดล่ะล่ะถูกต้องครับองค์พระสู่ผิดล่ะล่ะถูกต้องครับบลุผิดเลยครับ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 
လုံနေသေးတာဟမ်တရားကအထူးလားအရှိမှန်လားအရှိမှန်ခန္ဓာအရှိနဲ့ဉာဏ်သိအရှိကိုအရှိတိုင်းသိရမှာအပေါ်တွေမလုံနဲ့ကျင်ရကလားတရားမသိသေးတဲ့လူသားအဲ့ဒါတခါလဲတရားအထုတ်တဲ့လေးရင်လာပြီတခါလဲအိမ်ကိုလဲသူကမော်ခြင်းမောက်ခြင်းကြွားခြင်းတာနဲ့ယောဂီချင်းချင်းလဲရှေ့တန်းရောက်ခြင်းတာနဲ့ငါတော့ထူးပြီအဲထူးရင်ယူလို့ပဲရှင်းသလားအဲ့ဒါအယူကတမှုသာနေတာခေါ်တယ်ကျင်ရကလားအဲ့တော့အထူးတွေ့မှလားအရှိမှန်တွေ့ရမှလားအရှိကိုအရှိတိုင်းသိရမယ်ကျင်ရသလားအဲ့လိုသိတဲ့အတွက်ရှင်သာရိပုတ္တရာနဲ့ဒီကနခတို့ကတော့ကျွတ်တန်းဝင်သွားပြီဘုသူလဲကြံလဲအဲတို့လဲကြတော့အသိမူးခင်ညဥ်တော့ဝါဒတွေစွန့်ဟဲ့သူဝါဒငါဝါဒတွေစွန့်ဒါမို့လို့ဘုရားတရားနာတာတော့မှဟာဒီဘုန်းကြီးဖောတာတော့ငါအကြိုက်နဲ့အကြိုက်ဖဲဆိုပြီးတော့လဲမယုံလိုက်နဲ့အုံးနဲ့ရှင်းရလားခုသူမင်္ဂလာပြောတာတွေလဲရမ်းမယုံနဲ့တော့ဘုသူကုံဘုသူကြည့်ရမှာလားဘုမို့ကြည့်တော့ခန္ဓာဘယ်နှပါလဲမြဲတာတွေ့မလားမမြဲတာတွေ့မလားမြဲတာဒါတရားပွဲတဲ့အိုတာကိုယ်တိုင်းမြင်အောင်ကြည့်တကယ်မြင်အောင်ကြည့်လိုက်တော့ရုပ်ကလည်းဖြစ်ပြီးရင်ခန္ဓာငါးပါးလုံးဖြစ်ပြီးတော့ဘာသစ္စာသိတဲ့ဉာဏ်ကသိတာကနောင်ခန္ဓာမလာတာကသစ္စာဘယ်နဲ့ချက်ကိုက်အေးဒီကဲ့သို့သစ္စာ၄ချက်ကိုပိုင်ဉာဏ်နဲ့ကိုတိုင်တပြိုင်နဲ့ကိုက်မှသာလျင်သဘာဝတရားကြီးကိုပိုင်ပိုင်ခြားခြားသိမြင်ပြီးတော့ဝါဒကင်းလွတ်၍စင်ရဲ့ငြိမ်းအေးချမ်းသာခြင်းနဲ့ပြည့်စုံမှာဖြစ်တဲ့အတွက်ဒီနေ့ကစပြီးတော့ဝါဒစွန့်၍သဘာဝသိအောင်ကြိုးစားကြပါစို့လို့တိုက်တွန်းရင်းနဲ့ဒီကနက္ခသုတ်တံဒီမြနဲ့ဏိဂုံးချုပ်ကြစို့